Mama channel go jiu RP ကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့ဒီနေ့မှာတရက်နေ့ရဲ့မနက်ခင်းမှရထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပထမအဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်တော့ United အသင်းရဲ့တိုက်စစ်ကစားသမားဖြစ်သူ Edison Cavani ကတော့ပွဲပယ်ပြစ်ဒဏ်ကြခံရနိုင်ခြေရှိနေခဲ့ပါတယ်အသက်33နှစ်ရွယ်တိုက်စစ်ကစားသမားကြီးဖြစ်သူ Edison Cavani ကတော့ပြီးခဲ့တဲ့နှစ်ကကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်ဖြစ်ဆောက်တန်အသင်းရဲ့ပွဲစဉ်မှာအနိုင်ကိုသွင်းယူပြီးတော့အောင်ပွဲခံခဲ့တာကိုပရိသတ်တူက Instagram မှာပို့တင်ထားခဲ့တာဖြစ်ပြီးအဲ့ဒီပို့ကို၎င်းကပြန်လဲတင်ပြီးတော့အဲ့ဒီပို့စဲမှာပါတဲ့အရေးသားတစ်ခုကလူမျိုးရေးခွဲခြားစီခဲ့တဲ့အတိတ်တွေတက်ရောက်စီခဲ့တာကြောင့် Edison Cavani ကပြည်ဒဏ်ကြခံရနိုင်ပွဲတွေရှိနေခဲ့တာဖြစ်ကြောင်းလည်းဖော်ပြထားခဲ့ကြပါတယ်အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကတော့၎င်းဖြစ်ရက်ကိုပြန်လဲစုံစမ်းစစ်ဆေးမှုတွေပြုလုပ်နေခဲ့တာဖြစ်ပြီးကစားမကိုတော့ပြည်ဒဏ်ကြခံရနိုင်ခြေဖြစ်အနည်းဆုံး3ပွဲကနေအများဆုံး3လခန့်ထိပွဲပယ်ပြည်ဒဏ်ကြခံရနိုင်ခြေရှိနေတယ်လို့သိထားရပါတယ်တိုက်စစ်ကစားမကြီးဖြစ်သူကိုယ်တိုင်ကတော့၎င်းတင်ခဲ့တဲ့ post တစ်ခုဟာအဲ့ဒီလိုလူမျိုးရေးခွဲခြားစီခဲ့တဲ့အတွေးမျိုးတွေပါဝင်ခဲ့ခြင်းမရှိခဲ့ကြောင်းနဲ့လူမျိုးရေးခွဲခြားစီခဲ့တဲ့စိတ်ဆန္ဒတွေပါဝင်ခြင်းမရှိခဲ့တာကြောင့်ချက်ချင်းဆိုသလိုဖျက်ပြေးခဲ့ရတာလို့ပြောဆိုခဲ့တာဖြစ်ပြီး Watford ရဲ့တိုက်စစ်ကစားမကြီးဖြစ်သူ Troy Deeney ကတော့အခုလိုမျိုးပြုမှုခဲ့တဲ့ Edison Cavani ကိုပွဲပယ်ပြည်ဒဏ်ထက်ပုံမပြင်းထန်တဲ့ပြည်ဒဏ်တွေချမှတ်တင်တယ်လို့ပြောဆိုခဲ့တာဖြစ်ပြီးအင်္ဂလန်နိုင်ငံမှာဒါမျိုးတွေလက်မခံကြောင်းပြောဆိုခဲ့တာပါManchester United ရဲ့တာဝန်ရှိသူတွေကလည်း၎င်းတို့ရဲ့ official website မှာတရားဝင်ကြေညာချက်တွေထုတ်ပြန်ခဲ့တာဖြစ်ပြီးအဲ့ဒီကြေညာချက်ထဲမှာတော့တိုက်စစ်ကစားမဖြစ်တဲ့ Edison Cavani ဟာဘလူးမျိုးစိတ်ထားနဲ့မှတစ်ဖက်သားကိုလူမျိုးရေးခွဲခြားစေခဲ့တဲ့စိတ်တွေမရှိခဲ့ကြောင်းနဲ့အဲ့ဒါကြောင့်လည်းယူသွားစာနဲ့မြန်မြန်စံပြန်လဲဖြတ်ခဲ့မိတာဖြစ်ကြောင်းပြောဆိုမှုတွေပြုလုပ်ခါခဲ့တာဖြစ်တယ်လို့လာမယ့်နေ့ဒီမှာအင်္ဂလန်ဘောလုံးပွဲချုပ် FA ရဲ့စုံစမ်းစစ်ဆေးမှုကိုခံရတော့မှာဖြစ်ပြီးဇာမာဖြစ်သူကတော့အများဆုံး3လကနေအနည်းဆုံး3ပွဲခန့်ထိပွဲပယ်ပြည်ဒဏ်ကြခံရနိုင်ပွဲရှိနေကြတာဖြစ်လို့ငွေကြေးပြည်ဒဏ်လည်းချခံရနိုင်ပွဲရှိနေတယ်လို့ Daily Mail ကဖော်ပြခဲ့တာပါအဲ့ဒီဖြစ်ရပြီးမှဆိုလို့ချင်းတော့ဘောလုံးလောကရဲ့ဝေဖန်သုံးသပ်သူတွေတော်တော်များများက Edison Cavani ရဲ့အပေါ်ကိုဝေဖန်ပြောဆိုမှုတွေပြုလုပ်ထားခဲ့ကြတာဖြစ်တယ်လို့တချို့ဝေဖန်သုံးသပ်သူတွေတော်တော်များများကလည်း Edison Cavani ကိုပွဲပယ်ပြည်ဒဏ်ကြခံပေးဖို့အတွက် FA ကိုတောင်းဆိုနေခဲ့ကြတာလည်းဖြစ်ပါတယ်နောက်တဲ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ Sporting Lisbon တင်းရဲ့လူငယ်ကစားမလေးဖြစ်သူ Nuno Mendes ကတော့ကလပ်တင်းနဲ့တူစာချုပ်တရန်ထက်မှန်တိုးပြီးချုပ်ဆိုဖို့အတွက်အချိန်နေနောက်နှင်းနေတယ်လို့သိရပါတယ်။၎င်းကစားမဖြစ်သူကတော့ Premier League ကလပ်တင်းနဲ့ဖြစ်တဲ့ Manchester United တင်းနဲ့ Liverpool တင်းတို့ကခေါ်ယူဖို့ကြိုးပမ်းနေကြတာဖြစ်လို့ဒီကစားမလေးဖြစ်သူကလည်းလက်ရှိကလပ်တင်းနဲ့တူနောက်ထပ်စာချုပ်တရန်ထက်မှန်တိုးပြီးချုပ်ဆိုဖို့အတွက်တော့နောက်နှင်းမှုတွေရှိနေကြတာလည်းဖြစ်ပါတယ်။ Sporting Lisbon တင်းကိုယ်တိုင်က၎င်းကစားမကိုစာချုပ်တရန်ထက်မှန်တိုးပြီးချုပ်ဆိုဖို့အတွက်ကမ်းလှမ်းမှုတွေပြုလုပ်ထားခဲ့တာဖြစ်ပြီးကစားသမားဘက်ကတော့ဘာမှတုံ့ပြန်မှုမရှိခဲ့သေးတာလည်းဖြစ်ပါတယ်။ဒါပြင်လီဗာပူးနဲ့ United တို့လိုပရီးမီးယားလိဂ်ကလပ်တင်းတွေကခေါ်ယူဖို့ကြိုးပမ်းနေကြတာကြောင့်ဒီအသက်18နှစ်ရွယ်ကစားသမားလေးဖြစ်သူ Nuno Mendes ကတော့ကလပ်တင်းပြောင်းရွှေ့ခြင်းနေပုံရပြီးလီဗာပူးတင်းကတော့ဒီကစားသမားလေးကိုခေါ်ယူမယ်ဆိုပါကသူတို့ပြောင်းရွှေ့ခြင်းရဲ့စာချုပ်ပါရောကြီးရပေါင်သန်း40ပေးပြီးတော့ခေါ်ယူနိုင်ပွဲရှိနေတယ်လို့လည်း Daily Mail ကဖော်ပြခဲ့တာပါ။ Sporting Lisbon တင်းကတော့ဒီကစားမလေးကိုရောင်းချဖို့ကြိုးပမ်းသွားအောင်မှာမဟုတ်ပဲကလပ်တင်းမှာဆက်လက်ထားရှိပြီးတော့အရွယ်ရောက်တဲ့အခါမှာရောင်းချဖို့ကြိုးပမ်းနေခဲ့ကြတာလည်းဖြစ်ပါတယ်။တိုးတော်လည်းလက်ရှိမှာကစားမလေးဖြစ်သူကကလပ်တင်းကကန်လန်ထားတဲ့စာချုပ်တရန်ထက်မှန်တိုးပြီးချုပ်ဆိုဖို့အတွက်ကိစ္စကိုတော့ကစားမလေးဘက်ကဘာမှတုံ့ပြန်မှုရှိမနေခဲ့ပဲလီဗာပူးတင်းဘက်ကကန်လန်မှုကိုဆောင်ဆိုင်နေခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်လာမယ့်နေ့ဒီမှာဆိုလို့ချင်းတော့ဒီကစားမလေးဟာလီဗာပူးတင်းကိုပြောင်းရွှေ့ရနိုင်ခြင်းများနေခဲ့တာဖြစ်ပြီးလီဗာပူးတင်းဘက်ကသာတရားဝင်ကန်လန်မှုတွေပြုလုပ်ခဲ့ပါကအသင်းပြောင်းရွှေ့ရဖို့အတွက်တော့ဖြစ်နိုင်ခြင်းများနေကြတာပါအသက်18နှစ်အရွယ်လူငယ်ကစားမလေးဖြစ်သူ Nuno Mendes ကတော့ဘယ်နောက်ကန်ကစားမနဲ့ဘယ်တောင်မှန်ကစားမတွေဖြစ်ပါကစားနေတာကြောင့်ဥရောပကလပ်တင်းတွေများစွာကတော့အသက်18နှစ်အရွယ်သားရှိတဲ့၎င်းကစားမလေးကိုခေါ်ယူဖို့အတွက်စိတ်အားထက်သန်နေခဲ့ကြတာလည်းဖြစ်ပါတယ်နောက်တဲ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ Celta Vigo တင်းရဲ့လက်ရှိတိုက်စစ်ကစားမဖြစ်သူ Iago Aspas ကတော့ Atletico Madrid တင်းဟာ၎င်းကိုခေါ်ယူဖို့အတွက်ကြိုးပမ်းခဲ့မှုကြောင့်ထုတ်ဖော်ပြောဆိုလာခဲ့ပါတယ်Atletico Madrid တင်းကတော့ပြီးခဲ့တဲ့2019ခုနှစ်နွေရာသီပြောင်းရွှေ့မှာကလပ်တင်းရဲ့အားထားရတဲ့တိုက်စစ်ကစားမဖြစ်သူ Antonio Griezmann ကိုဘာစီလိုနာတင်းတန်ပေါင်180တန်းနဲ့ရောင်းချနိုင်ခဲ့ပြီးနောက်၎င်းကစားမရဲ့နေရာကိုအစားထိုးနိုင်ဖို့အတွက်ကစားမရှာဖွေမှုတွေပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီချိန်တုန်းကတော့ကစားမဖြစ်သူ Iago Aspas က Atletico Madrid တင်းဟာ၎င်းကိုပထမဦးဆုံးအနေနဲ့နံပါတ်1ဦးစားပေးပြစ်မှတ်ဖြစ်ခေါ်ယူခြင်းနေခဲ့တာပြီးဒုတိယဦးစားပေးပြစ်မှတ်ဖြစ်တော့အဂျာအိုဖိလစ်သာရှိနေခဲ့တယ်လို့ပြောဆိုခဲ့တာပါတိုးတော်လည်းနောက်ပိုင်းမှာဆိုလို့ချင်းတော့ Atletico Madrid အသင်းရဲ့တာဝန်ရှိသူတွေကလူငယ်ကစားမလေးပေါ်မှာယင်းနှိမ့်မြုံနယ်မှုပြုလုပ်ခဲ့ခြင်းခဲ့ကြတာကြောင့်ပေါင်173တန်းနဲ့တူဘီဘီကာအသင်းရဲ့တိုက်စစ်ကစားမဖြစ်သူဂျာအိုဖိလစ်ကိုခေါ်ယူခဲ့တာပြီး Iago Aspas ကိုတော့တရားဝင်ဆက်သွယ်ကမ်းလှမ်းမှုတွေဘာမှပြုလုပ်ခဲ့ခြင်းမရှိခဲ့တာပါဒါကြောင့်လက်ရှိချိန်မှာဆိုလို့ချင်းတော့လီဗာပူးတင်းရဲ့ကစားမဟောင်းဖြစ်သူ Iago Aspas ကတော့ Atletico Madrid အသင်းပထမဦးဆုံးလိုချင်ခဲ့တာက၎င်းဖြစ်ပြီးဂျာအိုဖိလစ်ကိုဒုတိယဦးစားပေးတာဖြစ်ခဲ့ကြောင်းပြောဆိုခဲ့တာပါ
နောက်တဲ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ AC Milan အသင်းရဲ့ဂိုးသမားပြည်သူဒေါ်နာရူမာကတော့၎င်းဟာ AC Milan အသင်းမှာကာလရှည်နေသွားခြင်းကြောင့်ထုတ်ပေါ်ပြောဆိုလာခဲ့ပါတယ်။လူငယ်ဂိုးသမားပြည်သူဒေါ်နာရူမာကတော့ဒီယာဒီကုံဆုံးလို့ရှိရင်တော့ AC Milan အသင်းနဲ့တူစာချုပ်တရန်ကုံဆုံးမှာပြီးကလပ်တီမက်ကတော့၎င်းကစားမလေးကိုစာချုပ်တရန်ထပ်မံတိုးပြီးချုပ်ဆိုဖို့အတွက်ကမ်းလှမ်းမှုတွေတော့ရှိမနေခဲ့သေးတာလည်းဖြစ်ပါတယ်။အခုလက်ရှိအသက်21နှစ်အရွယ်သားရှိတဲ့ဂိုးသမားလေးပြည်သူဒေါ်နာရူမာကိုတော့ဥရောပကလပ်တင်းတွေများစွာကခေါ်ယူဖို့ကြိုးပမ်းနေခဲ့ကြတာဖြစ်လို့ပြည်ရည်အသင်းကလည်း၎င်းကစားမလေးကိုခေါ်ယူဖို့အတွက်ကြိုးပမ်းမှုတွေရှိနေခဲ့တာလည်းဖြစ်ပါတယ်။ဒါပြင်၎င်းရဲ့အီဂျင်ဖြစ်သူကလည်းမီနိုရိုင်းအိုလာဖြစ်တာကြောင့်ကလပ်တင်းပြောင်းရွှေ့ခွင့်ရရှိဖို့ဆိုလို့ချင်းတော့ခက်ခဲသွားမှာမဟုတ်ဘူးဆိုပြီးကစားမဖြစ်သူကိုယ်တိုင်ကတော့ AC Milan အသင်းမှာဆက်လက်ရှိနေလို့ကြောင်းဖွင့်ဆိုခဲ့တာပါ။2021ခုနှစ်နွေရာသီပြောင်းရွှေ့မှာကလပ်တင်းနဲ့တူစာချုပ်တရန်ကုံဆုံးမှာပြီးကစားသမားဘက်ကကလပ်တင်းနဲ့စာချုပ်တရန်ထပ်မံတိုးပြီးချုပ်ဆိုဖို့စံထားရှိခဲ့ပြီးမြဲကလပ်တင်းဘက်ကတရားဝင်ကမ်းလှမ်းမှုတွေမရှိခဲ့သေးတာကြောင့်ဂိုးသမားပြည်သူဒေါ်နာရူမာကတော့စောင့်ဆိုင်နေခဲ့တာပါ။ဒါပြင်၎င်းရဲ့အေဂျင့်ဖြစ်သူမီနိုရိုင်းအိုလာကလည်းဘေကလပ်တင်းကိုမစိုးပြောင်းရွှေ့လို့ရအောင်လှုံ့ဆော်သွားနေတဲ့အေဂျင့်မျိုးဖြစ်တာကြောင့်ကစားသမားပြည်သူတို့တော့အသင်းပြောင်းရွှေ့ဖို့ကမခက်ခဲဘူးဆိုပြီးမြဲလက်ရှိကလပ်တင်းနဲ့တူစာချုပ်တရန်ထပ်မံတိုးပြီးချုပ်ဆိုနိုင်မှုကတော့ခက်ခဲနေကြတာပါ။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ချင်းတော့ Chelsea အသင်းရဲ့ဘယ်နောက်ကစားမလေးဖြစ်သူဘင်ချီဝဲကတော့လာမယ့်နေ့မှာကစားမဲ့ချန်ပီယံလိပွဲစဉ်ဖြစ်စီဗီလာအသင်းရဲ့ပွဲစဉ်ကိုပါဝင်ရှင်းပြနိုင်မှာဖြစ်ကြောင်းပြောဆိုသွားခဲ့ပါတယ်။အင်္ဂလန်လက်ရွေးစင်ဘယ်နောက်ကစားမလေးဖြစ်သူဘင်ချီဝဲကတော့ Chelsea အသင်းမှာအရေးပါတဲ့နောက်ခံကစားမတစ်ယောက်ဖြစ်ဒီယာဒီမှာခြေသွမ်းနေပြသပေးထားခဲ့တာဖြစ်လို့ပြီးခဲ့တဲ့နေ့ကဂိုးမရှိသေးကြားခဲ့တဲ့စပါအသင်းရဲ့ပွဲစဉ်မှာလည်းအားရကျင်းတဲ့ပွဲခြေသွမ်းမျိုးတွေပြသပေးထားနိုင်ခဲ့တာပါ။သို့တော်လည်းအဲ့ဒီပွဲစဉ်မှာဆိုလို့ရှိရင်တော့ပွဲပြီးလို့ဆေးစစ်မှုတွေပြုလုပ်ကြတဲ့အခါမှာဆိုလို့ချင်းတော့ကစားမလေးကခြေကျုံကိုတန်ရာအနှဲငယ်ရရှိနေကြတာကြောင့်စိုးရိမ်ပူပန်မှုတွေရှိနေကြရပြီမဲ့ကစားမကိုယ်တိုင်ကတော့လာဘက်စီဗီလာအသင်းရဲ့ပွဲစဉ်မှာအပြည့်အဝပါဝင်နေမှာဖြစ်ကြောင်းဆိုထားခဲ့တာလည်းဖြစ်ပါတယ်။ပွဲစဉ်အတွင်းမှာခြေကျုံကိုတန်ရာရရှိနေခဲ့တဲ့ဆိုပြီးမဲ့ကစားသမားလေးဖြစ်သူဘင်ချီဝဲကိုယ်တိုင်ကတော့ပွဲကိုဆက်လက်ကစားနိုင်နေကြတာဖြစ်တယ်လို့ပွဲချိန်အပြည့်ပါဝင်ကစားပေးထားနိုင်ကြတာလည်းဖြစ်ပါတယ်။ဒါကြောင့်ကစားမလေးဖြစ်သူကတော့ပွဲပြီးတဲ့အချိန်မှာကလပ်တင်းရဲ့ဆေးပွဲဝင်နေတဲ့ဆေးစစ်မှုတွေခံယူခဲ့တာဖြစ်ပြီးကစားမလေးပြည်သူမှာခြေရိုးတန်ရာအနှဲငယ်ရရှိနေကြတာလည်းဖြစ်ပါတယ်။အဲကြောင့်စေပွဲဝင်ရဲ့ထုတ်ပြန်ခြင်းနဲ့ကစားမလေးရဲ့ပြောဆိုမှုတွေရတော့ဒီတစ်ပတ်ဂျာရက်ဒီမှာကစားမဲ့ချန်ပီယံလိပွဲစဉ်ဖြစ်တဲ့စီဗီလာတင်းရဲ့ပွဲစဉ်ကိုတော့ပါဝင်ရှင်ပြိုင်နေမှာဖြစ်ကြောင်းဆိုထားကြတာလည်းဖြစ်ပါတယ်။လက်စတာစီးတီးတင်းကနေချယ်ဆီတင်းကိုပြောင်းရွှေ့လာပြီးကတည်းကယာဒီစာပိုင်းမှာပုံမှန်ပွဲထွက်ခွင့်ရရှိဖို့အတွက်ဒဏ်ရာပြဿနာတချို့ကြောင့်ရုန်းကန်နေကြရတယ်ဆိုပြီးနောက်ပိုင်းပွဲစဉ်တွေမှာဆိုလို့ချင်းတော့ပုံမှန်ပွဲထွက်ခွင့်တွေပြန်လည်ရရှိလာခဲ့တာဖြစ်တယ်လို့ကလပ်တင်းအတွက်တွင်းကိုနဲ့ဖန်တီးမှုတွေကိုတော့ဒရဇက်ပြုလုပ်ထားနေတဲ့လူငယ်ကစားမလေးတယောက်လည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ကျွန်တော်လီဗာပူးတင်းရဲ့နီးပြပြည်သူယာဂင်ကလော့ကတော့ကွင်းလင်ကစားမဖြစ်တဲ့တီယာဂိုအန်ကန်တာရာကဘယ်ချိန်မှပြန်လဲကောင်းမွန်လာခဲ့မယ်ဆိုတာသူကိုယ်တိုင်တော့မသိသေးကြောင်းဝန်ခံသွားခဲ့ပါတယ်။ပြီးခဲ့တဲ့နေ့ဒီမှာကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်ဖြစ်မာဆီဆိုက်ဒါဘီမှာရီချာလီဆန်ရဲ့ဖျက်ထုတ်မှုနဲ့တူဒဏ်ရာရရှိခဲ့တဲ့ကွင်းလင်ကစားမဖြစ်သူတီယာဂိုအန်ကန်တာရာကတော့လီဗာပူးတင်းရဲ့အရေးကြီးတဲ့ပွဲစဉ်အများစုကိုလွဲချော်ထားရသူတွေဖြစ်ပါတယ်။ဘိုင်မြူနစ်တင်းနဲ့တူချန်ပီယံလိဗရာစုကူနိုင်ခဲ့ပြီးခဲ့တဲ့နောက်ပိုင်းမှာပရီးမီးယားလိကိုကစားဖို့ပြောင်းရွှေ့လာခဲ့တဲ့ကွင်းလင်ကစားမဖြစ်သူကတော့လီဗာပူးတင်းအတွက်ပွဲစဉ်တချို့မှာကစားပေးခဲ့တာပြီးအားရကျေနပ်ပွဲခြေသွမ်းမျိုးတွေကိုပြသပေးထားနိုင်ခဲ့တာပါ။ဒါပြင်လက်ရှိကလပ်တင်းမှာဆိုလို့ကျွန်တော်ကွင်းလင်မှာဒဏ်ရာကစားမတွေများစွာကြုံနေခဲ့ရတာဖြစ်တယ်လို့နောက်ခံကစားမတွေကလည်းဒဏ်ရာပြဿနာတွေများစွာနဲ့ရင်ဆိုင်နေခဲ့ရတာလည်းဖြစ်ပါတယ်။ဒါကြောင့်လီဗာပူးတင်းရဲ့နီးပြပြည်သူယာဂင်ကလော့ကတော့၎င်းကိုယ်တိုင်တောင်မှအခုလက်ရှိတီယာဂိုအကန်တာရာကဘယ်ချိန်မှပြန်လဲကောင်းမွန်လာမယ်ဆိုတာတိကျစွာမသိသေးကြောင်းနဲ့အခုလက်ရှိချိန်မှာဆိုလို့ကျွန်တော်ကွင်းလင်ကစားမတွေများစွာအားနည်းနေကြတာကြောင့်တီယာဂိုအကန်တာရာလိုကစားမမျိုးကလိုအပ်ကြောင်းပြောဆိုခဲ့တာဖြစ်ပြီးဘယ်နည်းမှပြန်လဲကောင်းမွန်လာမယ်ဆိုတာဟာအတိအကျမသိသေးတာကသူ့အတွက်အခက်ဖြစ်စေတာဖြစ်ကြောင်းပြောဆိုခဲ့တာပါ။အသက်29နှစ်ကိုကျော်လွန်လာခဲ့ပြီးဆိုပြီးမဲ့ကွင်းလင်ကစားမဖြစ်သူတီယာဂိုအကန်တာရာကတော့ဒီဘာဦးတင်မှာကမ္ဘာဆင်းရှိတဲ့ခြေသွမ်းတချို့ကိုပြသပေးထားနိုင်စေဖြစ်တာကြောင့်ပရိသတ်တွေရဲ့မျှော်လင့်ခြင်းကိုများစွာခံနေရသူလည်းဖြစ်ပါတယ်။ဒါပြင်လီဗာပူးတင်းကတော့ပြီးခဲ့တဲ့နှစ်ကကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်ဖြစ်ဘရိုက်တန်တင်းနဲ့ကစားခဲ့တဲ့ပွဲစဉ်မှာတစ်ဖက်တစ်ကူးစီနဲ့သာတည်ကျသွားခဲ့ရတာဖြစ်ပြီးအဲ့ဒီပွဲစဉ်မှာလည်းကွင်းလင်ကစားမဖြစ်သူဂျိမ်းမီနာကဒဏ်ရာကြုံတွေ့သွားခဲ့ရတာပါ။ဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်လီဗာပူးတင်းမှာဒဏ်ရာပြဿနာကစားမများစွာရှိနေခဲ့တာဖြစ်ပြီးနီးပြပြည်သူယာဂင်ကလော့ကတော့အဲ့ဒီတကောင်ကစားမတွေရဲ့ဒဏ်ရာတွေကိုများစွာစိုးရိမ်ပူပန်မှုတွေဖြစ်ပေါ်နေခဲ့တာပါ။လက်ရှိပရီးမီးယားလိနဲ့ဥရောပချန်ပီယံလိနေရှင်လိတွေရဲ့ပွဲစဉ်စရာရေးဆွဲမှုတွေကို၎င်းနီးပြဖြစ်သူနဲ့ပရီးမီးယားလိရဲ့နာမည်ကျော်နီးပြတချို့ကဝေဖန်မှုတွေပြုလုပ်ထားခဲ့ကြတာဖြစ်တယ်လို့လက်ရှိမှာကစားမတွေကလုံးဝအနာမရခဲ့တာကြောင့်ပင်မနှွဲနေကြပြီဖြစ်ပြီးလာမယ့်နေ့ဒီမှာဆိုလို့ကျွန်တော်ကလပ်တင်းရဲ့နောက်ထပ်ကစားမတွေတန်ရာပြဿနာကြုံတွေ့သွားမှာကိုပဲထပ်မံစိုးရိမ်နေရကြောင်းထုတ်ပေါ်ဝန်ခံပြောဆိုခဲ့တာပါ။ဟုတ်ကဲ့ဒါတွေကတော့ဒီဇင်ဘာ1ရက်နေ့ရဲ့မနက်ခင်းမှရထားတဲ့အားကစားသတင်းလေးတွေကိုတင်ဆက်ပေးခဲ့တာပါ။ချစ်ချူအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။